ထောင်ကနေလွတ်လွတ်ချင်းမှာပဲထူးဆန်းတဲ့အဖြစ်အပျက်တစ်ခုကဂျက်ကိုစီးကျူနေခဲ့ပါတယ်။သူထောင်ထဲကထွက်လာတာနဲ့တပြိုင်နက်လူတစ်ယောက်ကသူ့ကောင်းကိုပဲပြားလုံးနဲ့ပစ်ပေါက်လိုက်ပါတယ်။အဲ့ဒီနောက်မှာတော့ရဲအရာရှိတဦးအနားကိုရှောက်လာပြီးဂျက်ရဲ့ပါးကိုနှစ်ချက်ဆင့်ရိုက်လိုက်ရုံတင်မကပဲသူ့ရဲ့အိတ်ထဲကိုတောက်လက်စီဂရက်တို့ကိုအတင်းထိုးထည့်လိုက်ပါတော့တယ်။ဒါပေမဲ့ဂျက်ကတော့ဘာစကားမှမဆိုပဲငြိမ်သက်စွာနဲ့ပဲနေခဲ့ပါတယ်။ဂျက်ဟာစားတောက်ဆိုင်တစ်ခုကိုသွားပြီးခောက်ဆွဲတစ်ပွဲမှာစားနေခဲ့ပေမဲ့ရဲအရာရှိမိုက်ကသူ့နောက်ကိုတကောက်ကလိုက်လာခဲ့ပါတယ်။ဂျက်ကခောက်ဆွဲကိုအရသာမရှိသလိုငြိမ်လေးစားနေတာကိုမြင်တဲ့အခါမိုက်ကဒေါသတကြီးနဲ့ငရုတ်သီးမုတ်ပလင်းကိုယူပြီးဂျက်ရဲ့ခောက်ဆွဲပကံထဲကိုတပလင်းလုံးတုံထည့်လိုက်ပါတယ်။အဲ့ဒီတင်မကသေးပဲပလင်းတစ်လုံးနဲ့ဂျက်ရဲ့ခေါင်းကိုရိုက်ခွဲလိုက်ပြီးကလတ်ထိုင်နဲ့ပါထက်ရိုက်ဖို့ကြိုးစားပြန်ပါတယ်။အန်ကောင်းထောက်မှစွာနဲ့ဆိုင်ဝန်ထမ်းတွေကအချိန်မီဝင်တားလိုက်လို့သာဂျက်တယောက်အသက်ဘေးကလွတ်ခဲ့တာပါ။ဒီရဲအရာရှိဟာဘာကြောင့်ဒီလောက်အထိဒေါသတကြီးဖြစ်နေရတာလဲဆိုတဲ့အကြောင်းရင်းကတော့ဂျက်ဟာတရက်ခွင်မှာအလွန်ရက်ဆက်လာတဲ့အမတ်စင်လူသက်သမားတယောက်ဖြစ်သတ်မှတ်ခံထားရလို့ပါပဲ။တိတ်ဆုံးသူတွေရဲ့မိသားစုဝင်တွေကဂျက်ကိုတည်တံပေးဖို့တောင်းဆိုခဲ့ကြပေမဲ့အထောက်ထားမခိုင်လုံတာကြောင့်တရားသူကြီးကသူ့ကိုထောင်ဒဏ်15နှစ်ပဲချမှတ်ခဲ့ပါတယ်။မိသားစုဝင်တွေတရက်ခွင်မှာငိုကြွေးနေတာကိုမြင်ရတဲ့အခါရဲအရာရှိမိုက်ဟာစိတ်ကိုမထိန်နိုင်ပဲဂျက်ကိုအခုလိုကိုထိလက်ရောက်ကျူးလွန်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဂျက်ကတော့တနေရာတည်းကိုပဲအေးဆက်ဆက်စိုက်ကြည့်နေခဲ့ပါတယ်။အဲ့ဒီနေရာမှာရှိနေတာကတော့သူ့ကိုရဲလက်ထဲအပ်ပြီးထောင်ဒဏ်15နှစ်ကြာအောင်တစ္ဆာဖောက်ခဲ့တဲ့လူတစ်ယောက်ပဲဖြစ်ပါတယ်။15နှစ်အကြာထောင်ကလွတ်လာတဲ့အခါမှာတော့ဂျက်ဟာအဲ့ဒီတစ္ဆာဖောက်ကိုချက်ချင်းလိုက်ရှာပါတော့တယ်။တစီတကောင်လိုရုတ်တရက်ပေါ်လာတဲ့ဂျက်ကိုမြင်လိုက်ရတဲ့အခါတစ္ဆာဖောက်ရဲ့မျက်ဝန်းတွေဟာကြောက်လန့်တကြားနဲ့ကြုံသွားခဲ့ပါတယ်။ဂျက်ကဓာတ်တစ်ချောင်းကိုဆွဲထုတ်လိုက်ပေမဲ့ချက်ချင်းတော့အေးမယူခဲ့ပါဘူး။အဲ့ဒီအစားဒီနေ့ညဟာမင်းအတွက်နောက်ဆုံးအေးချမ်းချမ်းအိပ်ဆက်ရမယ့်ညပဲလို့ချိန်ချောက်ခဲ့ပါတယ်။ဒီစကားကြောင့်တစ္ဆာဖောက်ဟာကြောက်လန့်ပြီးဂျက်ထက်အရင်ဦးအောင်လှုပ်ကြံဖို့ဆုံးဖြတ်လိုက်ပါတယ်။သူဟာဂျက်ရဲ့အခန်းတကားကိုဖွင့်ပြီးဂျက်သူ့ကိုမတက်ခင်မှာအရင်ဦးအောင်တက်ပစ်ဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့သူမသိလိုက်တာကတော့ဂျက်ဟာအဲ့ဒီအခြေအနေအလုံးကိုကြိုတင်ရိပ်မိနေပြီးသားဖြစ်နေတာပါပဲ။